ဘရာသာတို့ရဲ့သဘင်ကဒေါလို့ပဲဖြောက်ဆင်းနေတယ်သို့မဟုတ်ကောက်ဆရာမလိုပဲနဲ့ကိုရီးယားကာတိန်ဖန်ဟဲစတိုင်လိုမျိုးပုံစံလေးကိုလှုပ်ချင်တယ်ဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပြပါကိုရီးယားနေထားထားနေကြတဲ့ဝေးပြပြလေးနဲ့အကောက်ပုံစံလေးရှိတဲ့အလယ်ကွဲပုံဘယ်လိုလောက်အောင်လဲဆိုတာလေးကျွန်တော်ဒီမှာလုပ်ပြထားတာပေါ့နော်ဘရာသာတို့ဒီချာလေးကြည့်ပြီးလိုက်လုပ်ပြပါဒီဗီဒီယိုမှာတော့ကျွန်တော်ကတချမ်းပဲလုပ်ပြထားတယ်ပေါ့နော်ဟိုဘက်ချမ်းလုပ်ထားတဲ့ဗီဒီယိုကဖြတ်မိသွားလို့ပေါ့ဒီတိုင်းလေးပဲအရှိကိုကော့ပြီးတော့ပြင်အပြားရောက်ပြန်ပြီးတော့အပေါ်ပြန်လှန်လိုက်ပေါ့နော်အလိုလေးတလှချင်းကြီးလုပ်ပြီးသွားပေါ့လုံမာတော့ဒီဖြောက်ဆက်အသေးလေးလုံမယ်ဗျာကလစ်လေးတစ်ချောင်းနှစ်ချောင်းလုံမယ်ပေါ့ပြင် hair spray လေးလုံမယ်ဒီတိုင်းလေးလိုက်ပြီးလုပ်ကြည့်ပေးပါကျွန်တော်ဖြောက်ဆက်အသေးလေးကကျိုးတို့နေတော့ခေါင်းကိုနေငုံနေရပါဘောနော်ကျိုးလွတ်သွားမှာဆိုလို့ကျိုးချိန်တော့ပုံပြီးအဆင်ပြေတယ်ဗျာအပူမထိအောင်တော့ဒေချာလေးတတိထားပြီးလုပ်ပြီးပေါ့နော်ဒီလိုပုံစံတိုင်းပဲနှစ်ချမ်းလုံးကိုအလိုမျိုးတလှချင်းစီဒီတက်တလေးပြန်အောင်လှုပ်ပြီးသွားပါပြီးသွားရင်တော့ကျွန်တော်တို့လက်လေးနဲ့အလိုက်ဖွာလိုက်ပေါ့ဖွာပြီးတော့မှကိုကအလေမကြပြီးမကြထားခြင်းလဲအလေမကြပြီးမကြလေကြကြထားခြင်းလဲအလေကြကြပါနော်ကိုအဆင်ပြေသလိုထားနိုင်ပါတယ်ဒီလိုဆိုရင်တော့ကျွန်တော်တို့ဝေးဝေးဗီလေးတွေဖြစ်ပြီးတော့ပွပွလေးနဲ့ကိုရီးယားနေထားနေတဲ့ကာတိန်ပုံစံမျိုးလေးဖြစ်သွားပါတယ်ပြင်စပရေးလေးပေါ်အောင်လိုက်ပါနော်ကုတ်တင်သဘောမျိုးကျွန်တော်တို့ဆိုင်မှာရောင်းတဲ့စပရေးလေးကိုသုံးပြီးတော့လှုပ်ထားပါတယ်ခင်ဗျဒီတော့ညီကိုလေးနေနေတော့ဝယ်ပြီးတော့သုံးနိုင်ပါတယ်ဆိုရင်တော့ကျွန်တော်တို့လိုချင်တဲ့ Korean Fan Cutting Hairstyle လေးရပါပြီဗျ Brother အနေနဲ့လည်း Line လုပ်ကြည့်ဖို့အဆင်ပြေလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျဒီလိုမျိုး Hair နဲ့ပတ်သက်တဲ့ Knowledge Video လေးတွေကြည့်ချင်ရင်ဆိုရင်တော့ကျွန်တော်ရဲ့ Facebook Page နဲ့ YouTube Channel မှာလည်း Like Subscribe လုပ်ပြီးတော့တွားရောက်ကြည့်ရှုလို့ရပါတယ်ဒီ Video ကညီကိုအတွက်ကြိုးရှိတယ်ဆိုရင် Yes လို့မှတ်ခဲ့ပြပါအောင်နော်အဆုံးထိကြည့်ပြီးရင်ညီကိုတရားချင်တဲ့ကိုကျေးဇူးအများကြီးတင်ပါတယ် See you the next video